ယောက်ျားတို့ဒီညဘယ်လိုအိတ်ကြမလဲ။ဒီလိုလုပ်ပါလား။ယောက်ျားခင်ဗျာမှာဒိန်နဲ့တူတူအိတ်လိုက်။မိမအိတ်ရှိထွက်အိတ်လိုက်မယ်။မယောင်းတော့မယောင်းဘူး။ယောက်ျားမိမနဲ့တူတူအိတ်ရှိလိုက်ပြီးတော့အိတ်မှာ။တော့မိမ။နော်။ဘာဖြစ်လာလဲ။ဒိန်ရှိနေဟာ။ တင်းလာတုံးနေရလဲဘာလို့တော့ကိုကနေကိုသွားလိမ့်လေဒီမှာမင်းအဲ့လိုဘယ်လိုဆက်မှာလဲအော်မယောင်းမင်းကဒီမှာပဲအိမ်မယ်ကိုငါတို့နေရောအကိုကိုလေးဖတ်ပြီးအိမ်လေရတာပဲအရှင်တော့လေဒီလိုအိမ်နေကြပဲဟိုအခန်းထဲမှာဒယ်ရီနဲ့ဘယ်လိုမှအဆင်မပြေဘူးအိမ်လိုမြောင်ကဒီမှာပဲအိမ်မှာနော်အော်အဲ့တော့ငါတို့ပင်ပင်တေးတေးလေးလေးခုဒီခါနာကိုင်းနေဘယ်လိုဆက်မလဲတင်းဟာတော့ ไม่ไหนเอ็งมาตอนนี้ครีมมาตอนเอ็งเอ็งไม่เป็นนะครีมเอามาแจ้งพี่มาไอ้เฉยไอ้ทำตีอ๋อไอ้ไงไอ้เบี้ยไอ้ดูตะมี้ไอ้ปู่มาอยู่มา ခုခေတ်လူနေနေများကွာအိမ်တော်ဦးစီးဖြစ်ပြီးတော့စောစီးထားမယ်ကိုစိတ်ကူးမရှိဘူးမိမဖြစ်သူကမနှက်စာအစထွက်ဝယ်ပြီးအကုန်စီစဉ်ပေးရတယ်ယောက်ျားလုပ်တဲ့လူကကြည့်အိမ်ရောင်မှာအခန့်သားစိန်နဲ့အိမ်ဒါမပြောလိုက်ချင်ဘူးအခုနဲ့များကွာပါဒါတို့ငယ်တော့ဆိုလို့ရှိရင်မနှက်လေးနိုင်ဆိုထပြီးတော့လှုပ်ရှားရှိရဆလုပ်ရတော့တာပဲတွေးလိုက်ရင်မျက်လုံးထဲမှာကန့်လိုက်ပြီးတော့ကွာအစီအောင်မပြေပါဘူး啊！啊！
ရေးမပါတာကွာအခုမှမနေ့6နိုင်ပဲရှိသေးတယ်တညာလုံးလူကိုအိတ်လို့မရတော့ဒုက္ခမျိုးစုံပေးတော့ပေးပြီးတော့ပြန်အိတ်လို့မရမယ့်အတူတူတော့ရုံးပဲဆိုပြီးတော့တော့မှာdo do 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 net dai pe ba la kwe chitu ye pe ba kuni ba kwe ko ye ma to ka da ya re net dai pe ba la ma da ba pyo sia shi lo yong twa ma ai lo dang tat jwa ni ya le mho ba u ba di ni yong ma yee ji de pauk ko ni ne chain tha lo a da te te cha cha le pyin sin ni ba oh maညနေကျရင်လေးဆော့ဆော့ပြန်လာခဲ့เนาะအဘအောင်မှလူကြုံနေတဲ့စီမုံတွေထည့်ပေးလိုက်တယ်တဲ့အမိမတို့ညနေကျရင်တော့ယူရမယ်ညနေညနေကမတေးကြဘူးကမောင်မောင်မောင်နောက်ကြမှာဟဲ့9နိုင်ရုံးစင်မှာမဟုတ်ဘူးလားမောင်မအောင်ဘာလို့ဆက်ရှိလို့လဲပြောဟာအစီဝေးရှိရယ်မိမရဲ့အစီဝေးရှိရယ်အဲ့ဆိုရင်လည်းကားထားခဲ့ကျမကားယူသွားမယ်ဟာကားထားခဲ့လို့ဘယ်လိုလုပ်ဖြစ်မှာလဲဟဲ့ဘာဖြစ်လို့လဲအဲ့ဒီကအဘကျမတို့နှစ်ယောက်စည်းဖို့အတွက်သူ့ပတ်စံနဲ့ဝယ်ပေးထားတာမဟုတ်ဘူးလားဟမ်ပြီးတော့ကျမကအပြော့သုံးနေရလည်းမဟုတ်ဘူးလုံအဲ့လိုသုံးနေရမိမလည်းမောင်ပြောချင်တာကဒီလိုကားထားခဲ့လို့မရဘူးဆိုတော့မောင်ကအရေးကြီးပုံကိုယ်နေနဲ့ချိန်ထားရလေအဲ့တော့ကျတော့တွားရေးလိုက်အစဉ်ပြောင်းလို့ကားရှိမှဖြစ်မှာပေါ့မိမရဲ့မောင်ကနောက်မဆိုရင်မိမကိုတားပါမလားဘာလဲမိမကမောင်မျက်နှာငယ်တာကိုကြည့်ရလို့လားဟုတ်လားအဲ့လိုမဟုတ်ပါဘူးမောင်ရယ်အကယ်လို့မောင်ကားလို့လည်းဆိုရင်မောင်မဲကားယူသွားလိုက်နော်ဟုတ်ကဲ့ဟုတ်မိမမောင်ရုံးပြရကြလို့ရှင်မိမကိုမောင်ကိုယ်တိုင်ကားမောင်းပြီးတော့လိုက်ပို့ပေးမယ်ဒီနေ့တော့ခဏလောက်တိခတ်လိုက်ပါမိမရယ်နော်နေပါပါအိမ်မမိမမနေ့စာပါပြင်ထားလဲအော်မနေ့စာမုံဟင်းကားဝယ်ထားတယ်မောင်ကြိုက်တတ်တယ်။အိုးဘဲရဲ့ငဖယ်ရဲ့ဘူးသီးကြော်လေးရဲ့တော့ပါသေးတယ်။ဟာကြားရတာနဲ့လည်းဘိုက်တောင်စားလာပြီ။ဒီမှာပြင်လိုက်တော့မောင်စားတော့မယ်။အဲဆိုမိမနောက်ခုမှတပ်ပြင်ထားလိုက်မယ်နော်။ဟုတ်ကဲ့။အုတ်ဆက်ယူမ။သူ့ဖေဝယ်ပေးထားတဲ့ကားဆိုပြီးတော့ငါ့ကိုမန်တက်ပြနေတာ။ငါသိတယ်။ကိုသူရိမင်းရုံတန်းသွားမှာလားတခြားဝင်ရရှိသေးလားဟုတ်တယ်ကိုကျွန်ရုံတန်းသွားမှာတခြားဝင်ရမရှိဘူးนี่สกาเปียวไอ้เปียวเนี่ยล่ะอ้ามันซ้อซ้อซี้ๆกว่าเมปုံแหนจีอ่ะพะโยเพียเนี่ยบลูเพียเนี่ยแหละอ้ากูอ่ะแหละไอ้หนองเตียวนี่เนี่ยดีแล้วจีก่อนต่อว่ะพี่ป่ะเอาเดี๋ยวกูจนไอ้เอี้ยมว่ะล่ะหม่านเนี่ยป่ะชาวกะดีป่ะมันซ้อซ้อซี้ปั๊วซี้ปั๊วซี้ผ่องนี่โหลญาติอูลูกฉินเนี่ยไม่กล้าน่ะเนี่ยซ้อซ้อซี้ถั่วลาไล่ล่ะเฮ้ยซ้อซี้ไอ้หนองเตียวโซราอีแท้ไม่ปล่อยซันน่ะกว่าทําไมหน้ากล้อเลยกว่าลงตัวมามล่ะก้าบ่ได้ล่ะอ๋อโกวอ่ะดิไล่ปุล่ะไล่มั้ยจีตู้เว้ยโกวเยอ่ะส่วนยังนอกสงกรานต์นี้ผิดเดบายเซสซอบีนปี้ๆเนาะซ่อเลยซ่อจิอ๋อตะคูเว้ยจั่นเนาะว้าแม่งอ่ะเลยนอกซ่อเลยว่าเล่นมาบ่าล่ะเนาะซ่อเลยเนาะทีมงานโกเปียทีมงานเลี้ยวดีเลยอยู่มั้ยตัวแรกก็ดีแล้วกลับไปแล้ว1 2 3เอาเลยเนาะโอเคเนี่ยไหนล่ะตัวเลี้ยวตาเลี้ยวเลมอนเลี้ยวดีเลยกัดทานะพี่เองเลี้ยวเต็มมั้ยตัดเลี้ยวอยู่มั้ยอืมนี่นี่กูเปล่าเสียชื่อโลขณะไลค์แค่ป่ะโอเคอ่ะสมเดี๋ยวละขณะสอนอันนี้เลยเนาะ
ဟိုဘာပြင်းတော့နားလို့ရတယ်။ဟိုခန်းနဲ့ခန်းသွားတယ်။ညီ ው နေထိုင်စင်ကြင်မို့အခုပြောထားရလေကွာနေထိုင်စင်ကြင်လို့ပြောအောင်အခုကျွန်တော်ကဘာရီမစင်မရှင်လုပ်နေလို့လဲဘာဘာမှမလုပ်ဘူးရလားမင်းအဲ့မင်းကလေးနဲ့စကားပြောနေတာတယောက်နဲ့တယောက်ချိနေတာတွေကမြင်နေရသဘောပေါက်ပါရဲ့ဒီပဲယောက်ျားလေးတယောက်ကဒီလိုချောချောလာလာမင်းကလေးတယောက်ကိုကြည့်တာဒီလောက်တော့ဖြစ်မှာပေါ့ဗျာဟိုပြီးတော့ကျွန်တော်ကဂျင်းထွေးတာနော်ကိုယ့်ရဲ့တင်နန်းသူကိုဂယူဒီဇိုင်းနဲ့လေ့ကျင့်ပေးနေတာကျွန်တော်မားလာမဟုတ်ဘူးအကွာမင်းကိုမှန်တယ်မားရဲ့ပြောနေတာမဟုတ်ဘူးမင်းကိုနေထိုင်နေနေလေးပဲဆင်ကျင်မှုပြောနေတာပါဂျင်းလာဆိုရင်မင်းကလေးနဲ့လည်းလောထက်ပို့ပြီးတော့ပတ်သက်စီခြင်းဟာလူအထက်ပူတယ်လို့ပြောအောင်အခုကျွန်တော်ကဘာဖြစ်နေလို့လဲပြောခင်ဗျာပုံမေးလေးလေးပြောလိုက်တာခင်ဗျာဘာဖြစ်ချင်နေတာလဲဟေးခင်ဗျာမပြောရင်ကျွန်တော်ပြောမယ်ကျွန်တော်ကခင်ဗျာရဲ့ဝန်လန်းတော့ခင်ဗျာရဲ့ကျုံမဟုတ်ဘူးအားကြောင့်ကျွန်တော်ဟိုလိုနေပါဒီလိုနေပါဆိုပြီးတော့ခမ ्या ကချဲ့လေပိုင်ခွင့်မရှိဘူးဆိုတာခမ ्या သိထားဖို့ကောင်းမယ်ကိုနေတာညီညာမင်းကတော့ပြောရလိုက်တာတော်ပြီဗျာကျွန်တော်ဆုံးဖြတ်ချက်ချလိုက်ပြီကျွန်တော်ခမ ्या နဲ့လှုပ်ဆက်မလို့ချင်တော့ဗျာဘာလဲမပတ်သက်ချင်တော့ဗျာကျောက်ဒီလောက်ကအခုပဲထွက်တယ်ဗျာညီကြီးညီကြီးไอ้ตรงซูนะเนาะกูโดนหมอกไก่แม้ชิ้นเยอะสู้ตีห้าขึ้นน่ะดิตีอ่ะออกมากูเนี่ยผิวเนี่ยยังชิ้นไม่เนี่ยไม่ก้าวเนาะกูตะกาคินทารู้ผิวเนี่ยกูจ้องตริปไปกว่าไม่มีเนี่ยโอ้ยาลิเจอชิ้นผิวเนี่ยสิทธิ์ชาบาคินทาเนี่ยผิวเนี่ยกูอกูเตี่ยวอยู่เว้ยคินทาบาผิวเนี่ยจ๋ามาตะชาบามาไม่ใช่ป่าวมะห่อดาลุดาတော့มะห่อบ่าวไปมาเยခုကောင်တဲ့လည်းအတင်းခေါ်လာပါတယ်ပြီးတော့လေဟိုဟိုမိမောက်လေးယောက်ျားဟိုအရင်တော့ဆူပြခဲ့တဲ့တချင်းနေလေအဲ့အဲ့ဒါလည်းဆူပြခြင်းလို့တွားလာပါဟုတ်ကျွန်တော်အလုပ်ပေါ်မှာစီကံဖောက်ဖျက်လို့လာဒါမှမဟုတ်ရင်အခုရဲ့ကိုကြီးကိုလာကြောင်းကျွန်တော်ဆူနေတာဆိုအခုခိုးတိုင်းကွက်ကွက်ပြပြသိမှကျွန်တော်ဆူရပုံကောင်းလိုက်Let's go.